เอาเลยสองอารมณ์มาใส่ปุ๋ยได้ยาด่าเลยพอพี่เลยสองลดตัวเลยทิ้งรู้เลยเนี่ยมัวไอ้เอาก็สักคันเดียวตู้บิวามุลาเรามาเลยไม่รู้ดิบยาสีเล็บบีล่ะสวยดิบยาสีเล็บบีล่ะสวยตัวสักคันชิมาพี่ได้กาบิ้งยาเดียวตัวดิบยาสีเนี่ยไล่เลยอะအားလုံးမင်္ဂလာပါကျွန်တော်တို့ပြည်သူအမှန်ငါတို့တန်စီစဉ်ကနေပြန်လဲပြီးတော့ကြိုးစိုးလိုက်ပါတယ်သတင်းကောင်းတွေရှိပါတယ်အာစိတ်မကောင်းစရာသတင်းတွေလည်းရှိတာပေါ့ဘုံရဲ့ဟိုရှေ့ဘိုင်းရက်တွေမှာပေါ့နော်ဒါကျွန်တော်တို့အဆရာစောဒါကွယ်လွန်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါအရန်စိတ်မကောင်းဖြစ်စရာနေ့တနေ့လည်းဖြစ်ခဲ့တယ်ပေါ့နော်ဒါအစိုးရကအကောင်းလို့ပြောမယ်ဆိုရင်လည်းဒါကျွန်တော်တို့မန္တလေးနေပြည်သူလူထုကဆရာကြီးပေါ်မှာဘယ်လောက်ထိအချစ်ခင်လေးစားတယ်ဆိုရဲဟာဘူးပေါ့နော်ပြီးရင်တို့ရဲ့ဒါရဲတောက်တတိဒါတွေဒါမျိုးတွေကိုလည်းအများကြီးကျွန်တော်မြင်တွေ့ကြရတဲ့အခါအတတ်ဆရာကြီးလည်းရှိပါတယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဒါဆရာကြီးကတော့အခုလိုဒါထွက်သွားပြီဆိုပေမဲ့သူ့ရဲ့နာမည်ကတော့မသိဘူးပေါ့နော်ရုပ်တွေသူဖြစ်စေခြင်းတဲ့ပုံစံမျိုးတွေဆက်ပြီးတော့စူးစမ်းကြဖို့ပဲလိုတယ်ပေါ့နော်အဓိကတော့ဒါကတကယ်ကိုသမိုင်းဝင်တဲ့နေ့တနေ့ဖြစ်ရှိနေခဲ့ပြီပေါ့ဒါကတော့ဒါကျွန်တော်တို့အတွက်စိတ်မကောင်းစရာပေါ့နော်ပြီးတော့ဒီအကြောင်းကိုလည်းကျွန်တော်ရှင်းပါဒါသမိုင်းမှတ်တမ်းလေးပုံစံကြံခဲ့ခြင်းလို့ဆိုပြီးတော့ဒါအင်တာဗျူးလေးလုပ်ခဲ့ပြီးသွားပြီအခုနောက်ထပ်အားရစရာပေါ့နော်အားရစရာကတော့ဒါဟိုကျွန်တော်ဆိုတစ်ဖက်မစားနိုင်ဘူးမစားနိုင်ဘူးဆိုဝတ်သားတို့တွေပါလေရှောင်းတော့မှာဘူးစီလာခိုင်းချောနေလို့မိုင်ဟိုဟာပေါ့နော်ဒါဒီတိမ်မှုနော်သူကတိမ်မှုတိမ်မှုဒါပထမဆုံးလွတ်သွားတယ်ဆိုပြီးတော့သိလားအဲ့တော့ KTV မှာဟာဟာဟာလက်ကီမဟိုတယ်မှာဖြစ်ပြီးအချိန်မှာ तू လွတ်သွားပြီဆိုပြီးတော့သိရအဲ့တိမ်မှုဒါဟုတ်ဒါဒီဇော်မဲလုံးရဲ့တူဆိုပြီးတော့လဲသတင်းတွေထွက်နေရည်လည်းရှိတယ်ဗောနော်အဲ့ဒါလည်းဟုတ်နိုင်တယ်ကိုဒီကောင်တည်တဲ့ပုံစံဟိုလိန်ကောက်ပြီးတည်တယ်လိန်တဲ့ဟာကိုသူတို့ဝါစာပါကြတယ်ဆရာပြီးရင်အဲ့လိုမိတ်ကတွေလိန်ထားရဗျာအဲ့အဲ့ဟာကြီးကတော်တော်ဆိုးဆိုးပြီးဗောနော်လုံးဝဟိုဝတ်သားတို့တွေပါလေရှောင်းတော့မှာကျွန်တော်တို့ဆိုရင်ရှင်နေတဲ့ပုံစံပြတယ်ရှင်နေတာအောင်မှတော်တော်ရုပ်ဆိုးတာဗျာတည်လဲတည်သွားတော့တော်တော်ကိုဟိုဟိုအဆင်မပြေဘူးဗောနော်အဲ့အဲ့ဟာဆိုလဲပြည်သူတွေကတောင်းတောင်းပြပြနဲ့အားပေးကြတယ်ဘာလို့လဲဆိုတော့ငါတို့မှာစိတ်ပူလိုက်ရတာတဲ့။ဘာဖြစ်လို့လဲဆိုတော့လွတ်သွားတယ်ထင်လို့တဲ့။အခုမှပဲစိတ်တုံးချရတော့တယ်ဗောနော်ဒီပုံတွေ့မှာပဲဗောနော်။အဲ့လောက်ထိကိုစိုးစိုးရွားမုန်းနေကြဘူးမှာပြည်သူကစစ်တပ်ကိုဆိုရင်ဗောနော်။ပြီးတော့ဒီတင်းမှုအစ်စ်ဆိုတဲ့ဒါအစ်စ်ကြီးကတင်းရင်တင်းလုံးမှာအကြီးဆုံးဆိုတဲ့အစ်စ်ကြီးကခုနလိုဟိုလုံးဝစိုးစိုးပြပြနဲ့ဟိုကဆုံးသွားတာဆိုတော့ကြီးကဟိုတွေ့ကျင်ကျွန်တော်တက်တော့ပျော်စရာကောင်းတယ်ဗောနော်။အထဲတဲကစစ်သားတွေအနေနဲ့စဉ်းစားကြည့်မယ်ဆိုရင်မင်းတို့အောက်ကအစ်စ်လောက်ကိုပြောနေ။တန်တန်လုံးမှာအကြီးဆုံးဆိုတဲ့ခေါင်းတော်မှာထွက်ပြေးရတယ်။လုံးဝဒါလူမသိသူမသိပုံစံမျိုးနဲ့ပေါ့နော်။ဟိုတနက်ကြီးကင်ပြီးထွက်ပြေးရဆိုရနေထားပြီးတော့ဒါအဆုံးသက်ကြတော့လေမလာမပါနဲ့အဆုံးသက်ရတယ်ပေါ့နော်။အဲ့တော့အောက်ကအဖွဲတွေနေနဲ့လေဒီဟာကိုနမူနာယူစေချင်တာပေါ့နော်။ဟိုကျွန်တော်ခေါ်ရတာလေအာပေါက်အာပေါက်ကြောင်မောင်မောင်လဲခေါ်ပြီးမောင်ကျော်လဲခေါ်ပြီးပေါ့နော်။မင်းတို့လာတာမလာတာမင်းတို့ဘိုင်းဖြစ်နေပြီပေါ့နော်။အဲ့တော့ကြတော့အဲ့လိုဖြစ်ဆုံးမျိုးတွေမကြုံကြဘူးဆိုရင်အမြန်ဆုံးတနက်ချပါအလင်းဝင်ပါပူပေါင်းပါပေါ့နော်ဘိုးဘုံကဒီဝသားတို့တို့နဲ့ပတ်သက်ပြီးပါပြောချင်အဲဒီကောင်နဲ့ပတ်သက်ပြောရရင်တော့သူကညီလေးကဇော်မဲလုံးတူခုတ်တီဖြစ်စေမဟုတ်တီဖြစ်စေဘာဖြစ်ဖြစ်ဒါပြည်သူကိုနှိပ်စက်နေတဲ့ဒီစစ်ကောင်စီတဲကတယင်းမှုတယောက်ဒီလိုမျိုးဖြစ်သွားတယ်ဆိုတဲ့ဟာကဒါဝန်တာတရားပေါ့နော်သူကသူထားရတဲ့ကျင်းနေဘလို့ပဲဖြစ်ဖြစ်ဟိုအဓိကကတော့ဟိုဘာပဲဖြစ်ဖြစ်အိမ်မွေးခွေးပဲဖြစ်ဖြစ်ပါလမ်းမရခွေးပဲဖြစ်ဖြစ်ဒီကောင်ကခွေးတွေကခွေးပဲဟုတ်အဲ့တော့ခွေးတကောင်ကဒီလိုမျိုးခွေးကြီးကြီးတကောင်ဟိုတုတ်တင်ရှင်းလင်းနိုင်လိုက်တယ်ဆိုတဲ့ဟာကလည်းတော်တော်အားရကျင်းတတ်ကြပါဘောနော်ပြီးလို့ရှိရင်သူကထပ်ပြီးတွေ့ရတာကဘာလဲဆိုတော့သူရဲ့ဒီတေဆုံးက dead body ကနေရှာတွေ့ရဆိုလို့ရှိရင်ဒါရင်မစေးချောက်သုံးလုံးဟုတ်ပြီးကြောက်စိမ့်လက်ကောက်နှစ်ကွင်းเนาะဒါကလည်းညီလေးဝယ်ရတာဘလုံးမဖြစ်နိုင်ဘူးเนาะဝယ်မယ်ဆိုလို့ရှိရင်ဥမာအိမ်ပြန်လဲဆောင်ဝယ်မယ်ဆိုလို့ရှိရင်တော့မှပြန်ကန်နီးမှဝယ်မှာဟုတ်တယ်ဟိုအိမ်ကိုပြန်ကန်နီးရမယ်မသိတော့ဘူးနော်ခြေတန်းဘယ်တော့ပြန်ဝယ်မယ်ဆိုတဲ့အခါကျမှဝယ်မှာပေါ့နော်ကိုကအဲ့လိုမဟုတ်ဘဲနဲ့ဒါသည်ဒါမဟာတရားပြည်သူလူထုစီကနေမတရားယူထားတယ်ဆိုတဲ့ဟာကဒါပေါ်လွင်တာပေါ့နော်ဘာမို့လို့ရှိရင်ဘောမတကောင်ကောင်ကသွားပြီးတော့မှသူ့ရဲ့လုံပိုင်ခွင့်ရရှိဖို့အတွက်လက်ဆောင်ပါညာဒီလိုမျိုးပေးထားတယ်အဓိကကတော့ညီလေးကဖြူးဖြူးစင်းစင်းရတာတဲ့ဟာတော့ဘလို့မှမဖြစ်နိုင်ဘူးလို့ဟုတ်ပြောလို့ရတယ်ပေါ့ရေမစေးဝါနာပါလို့ပါရေမစေးတော်နာမှာကြောက်တူးတာမျိုးလားမသိဘူးလေအဲ့လိုမျိုးပေါ့နော်အဲ့ဒီအတွက်ကိုဘာပဲဖြစ်ဖြစ်ဒါဝန်သားတရားတင်ပေါ့အဲ့တော့ဇော်မဲလုံးနဲ့တွေးသားတော်ဆက်စီဖြစ်စီမတော်ဆက်စီဖြစ်စီဘာပဲဖြစ်ဖြစ်ဒီလိုမျိုးဆိုလို့ရှိရင်ဟိုပေါ့ဒါဟိုအားရကျင်းတ်ဆရာတင်ကောင်းတဖို့လို့ပြောလို့ရတာပေါ့နော်ပထမလွတ်သွားပြီဆိုတော့ကိုလည်း
ဒီဘာလဲဘုလားပြောတာနော်အားရဝန်းတာနဲ့ကချင်းနီးဦးကနေတင်တာဟုတ်ကချင်းနီးဦးကနေတင်တဲ့အချိန်မှာ तू ကလွတ်သွားတယ်ဘာညာဆို तू နဲ့လက်ဖြောင်းစနိုက်ပါတမားနဲ့ထွက်ပြေးလွတ်မြောက်သွားတယ်ဘာညာဆိုတင်လိုက်တော့ကိုတော်မဲစိတ်ကနည်းနည်းဟိုဟာဖြစ်သေးတယ်အာအဲ့ဒါကြီးကတော့မကောင်းဘူးပေါ့နော်လွတ်သွားတယ်ဆိုလို့ရှိရင်တော့အခုကလွတ်သွားပြီးကမှတခါထပ်ပြီးတော့လိုက်အုပ်တဲ့အချိန်မှာထပ်မိတာအုပ်မိသွားပြီအုပ်မိပါတော့ပြီးတော့ဒါကဒီလိုမျိုးဒီခုနလိုမျိုးသူစီကနေတင်းစီရမိတဲ့ဟာတွေထုတ်ပြတဲ့အထက်မှာဒါမျိုးတွေပါလာတယ်ဆိုတော့ကလက်ရှိစစ်သားတွေကပြည်သူပေါ်မှာဘလောက်တောင်မှကိုကျိုးရှာမျက်ထုတ်နေတယ်လဲဆိုတဲ့ဟာကိုလုံးဝပုံဖော်ပြတာဖြစ်သွားတယ်ဒါဝန်ခံပြတာဖြစ်သွားတယ်ပေါ့နော်ဒါဓမြတိုက်ထားတာတောင်းရန်ထားတာချိန်ကြောက်ထားတာခိုးထားတာဒါပဲရှိမှာပုံကတရားအဲ့ကြတော့ဒီဥစ္စာကျွန်တော်တို့ကသတင်းကောင်းတစ်ပုဒ်ဖြစ်တယ်နောက်တစ်ခုကကျွန်တော်ဟာသာတစ်ခုလည်းဟာသာသတင်းတစ်ခုလည်းဖတ်လိုက်ရတယ်အဲ့ဒါပါလဲဆိုတော့ဒါလက်နက်ကင်ဖွဲ့စည်းတွေကိုတက်ဆိုးရှည်စီတဲ့အခုနလိုတရားမဝင်ကုန်သွယ်မှုတွေကြီးထွားလာခြင်းကိုတဲ့ဆိုးဝင်းကဒါတွေကိုတိုက်ဖြတ်မယ်ဆိုပြီးတော့ပြောလာတယ်ပေါ့နော်အဲ့ဒါလည်းဟာသားပေါ့နော်ဒါလက်ဒီတရားမဝင်လုပ်ငန်းနဲ့ပတ်သက်လို့ပြောမယ်ဆိုရင်ဒီနဇက်ဒေတာဘက်တွေမှာဒီလိုမျိုးလုပ်ငန်းမျိုးတွေကိုပို့ပြီးတော့လုပ်တယ်ဆိုပြီးတော့ယူဆကြတာဟုတ်ဒီကောင်နေနေကအဲ့ဒီဒါလက်နက်ကင်တော်လိုင်းတပ်ဖွဲ့တွေဆိုတာလေဒါတို့နေဆက်နေရာတွေမှာပဲရှိတာပုံကဒီသူတို့ရဲ့ဒီကုန်သွယ်မှုတွေဆိုတာလေနေဆက်နေရာတွေမှာပဲရှိအဲ့တော့အဲ့လိုနေရာမျိုးတွေမှာသူတို့အဖွဲ့တွေကအခုလက်ရှိရှိရောရှိသေးရဲ့လားဟောနော်နေဆက်နေရာတွေအကုန်လုံးအခုတော်လိုင်းတပ်ဖွဲ့တွေလက်ထဲကိုဒါရဂိုင်းတုံးတော်တော်များများထိန်းချုပ်ထားပြီးဖြစ်နေတော့အဲသူတို့ဒီလိုပြောတာကြီးကကျွန်တော်တို့တော့ဟာတာကြီးဖြစ်နေတာဟောနော်ဒါပေမဲ့တခုဆိုရင်နေရာရှိရာဘုံပဲဒါပြည်သူပေါ်မှာသူတို့တွေချင်းချောင်းဝင်ညှို့ဖို့တွေလောက်တော့မယ်လို့ကျွန်တော်တို့မြင်မိတယ်ဗောနော်ဘာလို့လဲဆိုတော့တရားမဝင်ဆိုပြီးတော့ပြောနေတယ်ဆိုတဲ့ဟာကတကယ်တရားဝင်လားမဝင်လားဆိုတော့သူတို့ရဲ့ပါဇက်ထဲမှာပဲရှိဒီပစ္စည်းကိုလက်ညှိုးထိုးပြီးတော့ဒါတရားမဝင်ဘူးဆိုပြီးတော့လှုပ်လိုက်တယ်သူကလုံနေတဲ့ပုံစံမျိုးကိုအဲ့တော့ကျတော့အဲကျွန်တော်တို့ဒါပြည်သူတွေရဲ့ဒါရောင်းဝယ်မှုတွေပိုင်ဆိုင်မှုတွေပစ္စည်းတွေဒါတွေအားလုံးကိုသူကသူတို့လိုအပ်တဲ့ငွေကြေးရှာဖွေမှုအတွက်ကိုလက်ညှိုးထိုးပြီးတော့တင်စီတာတွေဖြစ်လာနိုင်မလားဆိုပြီးတော့လဲစိုးရိမ်မှုတော့ရှိတာပေါ့နော်အဓိကတော့ဒီကောင်တွေရဲ့ပါဇက်တွေအတိအတိုင်းပဲဘုံကဘိုးပြောလို့ပေါ့နော်ဒီလိုဒေါင်လိုက်တွေကတ်လိုက်နေပေါ့နော်သူများနဲ့မတူတာတွေဖြစ်နေတော့အဲသူတို့ကညီတဲ့ဒီသူပြောတဲ့အထဲမှာပေါ့နော်လက်နက်ကိုင်အဖွဲ့တွေကိုတက်ဆိုးရှိစီတော့ဟုတ်ဒီယူဝါတွေပေါ့ဒီတရားမဝင်ကုံသွေးလုပ်ငန်းတွေဆိုသူကလက်နက်ကင်တက်ဖွဲ့ဆိုတော့သူလည်းပါသူတို့လည်းပါတယ်သူလည်းတက်ဆိုးအဲသူတို့လည်းပါတယ်အဲ့တော့ဒီအာနာသိမ့်မှုဖြစ်စဉ်ရဲ့အခြေခံကိုညီတွတ်ကြည့်မယ်ဆိုလို့ရှိရင် तू ကဒီနိုင်ငံကိုဖြူဖြူစင်စင်အုပ်ချုပ်မဲ့အစိုးရလက်ထဲကို तू ကမထည့်ခြင်းဘူးဟုတ်ဟုတ်ဘာလို့ဆို तू လက်ထဲမှာလက်နက်လက်ရှိရမယ်အာနာလက်ရှိရမယ်ဒီနှမျိုးလုံး तू ရှိလို့ရှိရင်ဒီနေဆက်ဂိတ်ပေါက်တွေအကုန်လုံးเนาะဒီနေ့ဒီချိန်ဒီဒါပြည်တွင်းထဲမှာရှိရတချို့သူမန္တလေးတို့ရန်ကုန်တို့မှာရှိတဲ့ဒီနေပြည်တော်တို့ပေါ့နော်တကယ်ဟိုတကယ်စကြီးကြီးကျယ်ကျယ်မဖြစ်သေးသောနေရာတွေပေါ့နော်အဲ့ဒီနေရာတွေရဲ့ဥရင်နဲ့မလုကင်းသောအလုပ်တွေလုပ်နေတဲ့လူတွေမှန်သမျှကစကားစကားကိုပဲစကြီးပေးနေရတာဟုတ်စစ်တပ်နဲ့ပဲပေါင်းတာဟုတ်တယ်စစ်တပ်ကပဲဒီဟာတွေကိုတင်ကျုံယူနေရအောင်သူတို့အဲ့တော့ဒီတနိုင်ငံလုံးကိုလဝဲကြီးအုပ်ဖို့အတွက်သူတို့ကဒီပလန်ကိုချကျင်တာပေါ့နော်ဒီလိုမျိုးလှုပ်ချင်တာပေါ့အဲ့တော့အဓိကဒီအနာဘာကြောင့်တင်းလဲဆိုတော့လာတာနဲ့မတင်းနိုင်လို့ဟုတ်ဟုတ်လာတာနဲ့မတင်းနိုင်ဘူးပြီးရင်သူတို့ရဲ့ကိုကျိုးစည်းဘွားတွေတကိုကြီးကိုကျိုးစည်းဘွားတွေဒါကိုကြီးလည်းနေဆက်မှာစခန်းကြီးအုပ်လို့မရပါဆိုလို့နေဆက်မှာစခန်းကြီးထိုင်ခဲ့ဦးတယ်ညီလေးစခန်းကြီးထိုင်လို့ရှိရင်တင်းမူကဘာလဲဆိုတော့ तू ရဲ့ဟိုလူယုံတော့ပဲ तू ဘာရရဲ့ဆိုတော့ပိတ်တည်ရဟုတ်ဟုတ်ခဏငါအပြင်သွားလိုက်အောင်မယ်ဆိုပြီးတော့ကျန်တဲ့ကောင်နေဟို तू မင်းဘာလှုပ်ထားလိုက်ဘာလှုပ်ထားလိုက်ဆိုတာဝန်ကိုဒီပေးခဲ့လိုက်တာအမှန်တကယ်ကဟိုဟာမဟုတ်ဘူးတကယ်လုတ်ဖို့လိုလားဆိုမလိုဘူးဒါပေမဲ့မင်းဟိုတမင်းအလုံးများအာယုန်တွေများမပြည့်ပြည့်မင်းကရဲဘော9ရောက်ခေါ်ပြီးတော့ဟိုမှာဝါးပနှလုံးသွားခုတ်လိုက်ဆိုရင်အဲ့ဒီဝါးခုတ်မဲ့အချိန်ကို तू ကတွတ်ထားတယ်ဟုတ်ဟုတ်တွတ်ထားတယ်အဲ့တော့နှစ်နာရီလောက်ကြာမှဆိုရှင် तू အဲ့ဒီနှစ်နာရီတောတွင်းမှာ तू အာဂိလိုက်စားလို့ရာသမျှဟာတွေ तू အကုန်လုံးနှစ်နာရီတောတွင်းမှာအာဂိလိုက်စားလိုက်လိုက်စားပြီးတော့မှ तू ကအဲ့နှစ်နာရီမတိုင်ခင် तू ကအဲစခန်းကိုပြန်လာခဲ့လိုက်တယ်အဲပြန်လာဟုတ် तू ဘာမှမလုပ်ဘူးပြတ်ဘူးပေါ့လေအဲဘာမှမလုပ်ဘူးပေါ့အဲအဲ့လိုမျိုးအဲဟိုတငယ်ချင်းတယောက်ပြောပြတော့ဒီကောင်လေးကလက်ရှိဟိုဟာထဲမှာပဲဒီဟိုစစ်တပ်ထဲမှာပဲရှိနေသေးရေပေါ့အဲဒီမြကြီးနာဘက်ကအဲဒီဟိုချီပွေတို့ဘာတို့လားအဲဒီနေဆက်ဟိုဟာတွေပေါ့အဲအဲ့ဒီမှာ तू ကဟိုဗျူဝမူလာဆင့်မယ် तू ဗျူဝမူလာဟိုဗျူဝမူစကန်းသေးရှိရေဗျူဝမူကတော်ကြီးစကန်းသေးရှိရေအဲ तू နှစ်မျိုးရှိရေအဲ तू ကဗျူဝမူစကန်းသေးဆိုလို့ရှိရင် तू အဲဘက်ကအေးတာဟုတ်အေးတဲ့ခါကျတော့ तू ဒီဟိုကြောက်ကြအနှွေးတည်းကြီးဝက်လာ။အဲ့တော့ဝက်လာပြီးွားတော့ तू ဘာလုပ်လဲဆိုတော့ तू ရောက်လို့ရှိရင်စခန်းရောက်လို့ရှိရင်လူကြီးထိုင်တဲ့ခုံပါ냐ပေါ့တဲ့။အဲအေးတီးတီးတွေပဲပြင်ထားပေါ့ရင်းနေ तू ပရမတ်ဆုံးလှမ်းမိတဲ့ तू တန်ရင်မူကအဲ့အောက်ကစခန်းတွေကို तू ပြွာမှုလာတော့မယ်လို့မ
မင်းတို့တပြည့်စီလဲပြီးပြီလားအာဆိုတပြည့်စီလဲပြီးပြီလားဆိုတော့သူကစခန်းရှိမှာဖြတ်တဲ့ကားဘင်းရာတွေကိုသူကတပြည့်စီနဲ့လိုက်လှည့်ရတာကားမဖြတ်ပါဘူးပေါ့ဒီကမောင်ကိုလေးပါဘာမှမသွားပါဘူးဆိုတဲ့အားမျိုးသူကအဲတပြည့်စီလဲရတာအဲတပြည့်စီလဲပြီးတော့မှကားဘင်းရာတွေကိုဖြတ်ထားတာဖြတ်ထားပြီးတော့မှသူကပြွာမှုကားလာလာလို့ရှိရင်ပြွာမှုကသူထိုင်မဲ့ခုံမှာသူကအဲစကားပြောရင်းနဲ့သူကအနှွေးတွေကြီးချုပ်ပြီးတော့မှချိတ်လိုက်တယ်အဲချိတ်ထားရတဲ့ချိတ်ထားပြီးတော့စကားပြောပါညာနိုင်ဝဲ45မိနစ်လောက်ကြာတော့အပေါ်ဘယ်နာသွားလို့ရလဲပါညာသူမေးလိုက်တယ်မေးတော့သူကသူအပေါ်ထားသွားတဲ့အချိန်မှာစခန်းမှုကအဲ့အနှွေးတဲ့အိတ်ထဲကိုပတ်ဆန်ထည့်ထားလိုက်ရထည့်ပြီးရအာထည့်ထားလိုက်သူတို့အထာပေါ့ထည့်ထားလိုက်ထည့်ထားပြီးတော့မှသူကဂျွန်ကအပေါ်ရပါသွားပြီးပြန်လာခိုင်ကုန်မှာပြန်ထိုင်ပြီးတော့မှသူအနှွေးတဲ့ကိုဒီလိုပြန်ဟိုကရှာသလိုဒီကရှာသလိုနဲ့သူအိတ်ကကိုပြန်ဆန်းလိုက်ထည့်ပြီးပြီလားအဲထည့်ပြီးဆိုလို့ရှိရင်အဲ့ဒါကောင်းမွန်ပြောပြီးတော့မှစခန်းနေပြန်သွားရတယ်အဲပြောမှုကတော့ဤလာလို့ရှိရင်ကျွန်တော်သူကဟိုဟာအမကြီးစခန်းစစ်အဲအမကြီးစခန်းစစ်လာလို့ရှိရင်သူကဘာလဲမုံမုံကတော့ရတယ်ဩအဲသူကမုံမုံနဲ့မုံပါတယ်မလို့အဲဒီကအဲထဲမုံထဲမှာကိုကမုံမုံထဲမှာပတ်ဆန်ထည့်ပြီးတော့မှအဲ့လိုဒီတကယ်အာနာရှင်ကိုတက်ဆိုးရှည်စီတာကမှတကယ်ဒီတရားမဝင်ကုံသွေးလုပ်ငန်းနေပဲဟုတ်ပါဆိုညထောင်းလိုင်းခစ်တော့မှဆိုလို့ရှိရင်လေအဲ့တိုင်းပဲလေထောင်းလိုင်းရဲ့ပတ်ဆန်ကိုဒဲမယူထောင်းလိုင်းဂိမ်းပါဟုတ်မှကားတစ်စီးမှောက်ကားတစ်စီးဖြတ်တယ်သူကားတစ်စီးဖြတ်ရင်သူကဘာလုပ်လဲဆိုဆက်လေးတောင်းဝယ်ပေးဟုတ်လန်တန်တောင်းသူတို့ရောင်းတာသူတို့ရောင်းတာအဲဟိုဘက်မှာဈေးတန်ရှိတယ်အဲဈေးတန်နေတော့ဝယ်ပြီသူပြောတဲ့ဆိုင်ရပဲဝယ်ရမယ်အဲလန်ဒန်တထောင်တော့ဝယ်လို့ရှိရင်ဟိုမှာလန်ဒန်တထောင်အရင်တော့ဟိုတထောင်ထားပါတော့တထောင်နားမလို့ရှိရင်2000ပေါ့အဲမှာဟိုကလန်ဒန်တထောင်ဆိုလို့ရှိရင်တထောင်ပေးလိုက်တယ်ဘယ်လောက်လဲဆို3000အဲညနေကြကမှာအဲဆလိတ်တောင်နေစုပြီးရမှာသူကဆိုင်ကိုတော့ပြန်ပေးပြီးတော့မှပတ်ဆန်ယူပတ်ဆန်ပြန်ယူတယ်အဲဒီလိုမျိုးစနစ်တွေလုပ်ခဲ့တာတကယ်တော့အဲ့လက်နက်ကင်တွေကိုလက်နက်ကင်အဖွဲ့အစည်းတွေကိုတက်ဆိုးရှည်စေတဲ့တရားမဝင်လုပ်ငန်းဆိုတာအဲ့ဒီစစ်တပ်ပဲစစ်တပ်ဆိုတာသူလူပဲအဲ့ဒါကြောင့်မလို့ဒီနေ့ဒီလိုမျိုးပေါ့နော်နိုင်ငံပေါ်မှာတကယ်ကိုဂုတ်သွေးဆုပ်ပြီးတော့မှချဲလဲနေတယ်ပြည်သူလူထုကိုလည်းဂုတ်သွေးဆုပ်ချဲလဲနေတယ်အခုနေဆက်ထွက်ပေါ်တွေမရတဲ့အခါကျတော့ဆောနာကိုပြောလို့နေပြီးတော့မှဆိုလို့ဟိုမန်းလေးမှာဆိုလို့ရှိရင်အဓိကဟိုဟာပေါ့တိတ်ပန်လန်းတိတ်ပန်လန်းမှာလို့ရှိရင်ဒီလို KTV တွေဘာတွေဟိုဟာတွေဘာတွေများတယ်လို့ပြောတယ်ဟိုတော့မန်းလေးတိတ်မကျွမ်းကျင်ဘူးအဲ့ဒီလမ်းပေါ်မှာဆိုလို့ရှိရင်ဒါဒီမန်လေးနိုင်ရင်းနဲ့ဆက်သွေးရဗိုလ်မှူးအဲနာမည်မထည့်ပြောင်းကျော်ကိုကိုမောင်ဟုတ်အဲဗိုလ်မှူးကျော်ကိုကိုမောင်ကသူကပတ်စံလိုက်တိန်တယ်လိုက်တိန်လိုက်ကောဆက်ကြည့်လိုက်ကောဆက်ကြည့်လိုက်ကောတယ်သူညစဉ်ကောက်တာနော်သူလာပေးတော့မဟုတ်တော့ဘူးအခုကနေစဉ်ကောက်တာကောက်ပြီးတော့နေစဉ်ဒီ KTB ရတစ်ရက်ကို3000ဆို3000ဟုတ်အဲသူကပေးလိုက်တာနဲ့သူကအဲ့ဒါတခါကျွတ်ကျွတ်နဲ့ထုတ်ပြီးတော့မှပြန်သွားပြီးတော့သူတိုင်ရင်မှုကိုသူကဘလောက်အပ်တယ်သူစကေးကဘလောက်အဲဒီလိုမျိုးခွဲပြီးတော့ကိုအဲ့လောက်ဒီဟုတ်ကိုဒါအတွင်းထဲမှာရာသမျှကိုလိုက်စားနေတာပေါ့နော်အဲ့တော့ဒီတကယ်လက်နက်ကင်ဖွဲ့စည်းကိုတကယ်တက်ဆိုးရှိစေတာတကယ်အာဏာရှင်ကိုတက်ဆိုးရှိစေတာမှာဒီတရားမဝင်ကုံသွေးလုပ်ငန်းတွေအဓိကပေါ့နော်အဲ့လိုပြောချင်တာပေါ့အဲ့တော့သူတို့ကဒီကသူတို့မရလို့မရတော့လို့မစားရဲမဲတဲနဲ့ပဲရှင်းတာလိုက်ပြီးတော့မှတဲနဲ့ပဲရှင်းတာဒါပေမဲ့ဒီနေ့တော်လိုင်းတက်ဖွဲ့တွေကအဲဒီလိုမျိုးကိစ္စတွေမှာဟိုတချို့ပေါဝင်ပတ်သက်မှုရှိရင်ရှိလိမ့်မယ်ရှိတဲ့ဟာကလည်းဘာလဲဆိုတော့ညီအဲ့ဒီဟာကိုလက်နဲ့ဝယ်တယ်တော်လိုင်းအတွက်ခင်ရန်ဝယ်တယ်ပြီးရဲဘော်တွေရဲ့စာဝတ်နေရီဖြည့်ရှင်းရပြည်သူပန်းနေပြီဟုတ်ဟုတ်ပြည်သူပန်းနေ3နှစ်ကျော်နေပြီပြည်သူမလှူနိုင်တော့ဘူးတချို့နေရာတွေဆိုလို့ရှိရင်အဲ့တော့ကိုဝေဒနာကိုကိုယ့်ကိုစိတ်နဲ့ကိုကူရတဲ့အချိန်မှာအဲ့တော့ဒီဟာတွေကဟိုဖြူစင်သော3ညနေပြန်သုံးနေတဲ့ဟာတွေလေကိုတွေတချို့ကိစ္စတွေကြာလို့ရှိရင်တိရတာပေါ့နော်အဲ့တော့သူတို့ကတော့အဲ့လိုမဟုတ်ဘူးသူတို့မိသားစုတကိုယ်ရေတကာရသုံးဆွဲဖို့အတွက်အဲသူတို့ကိုကြိုးအတွက်သူတို့တားဆင်မြေဆက်အတွက်ပဲအဲသူတို့ကဟိုဟာဖြစ်တယ်အောက်လက်အောက်ငယ်သားကိုဖြန့်ဝေတာတို့အောက်ကရဲဘော်ကိုမုံမိုးပေးတာတို့ဘာတို့ဒီလိုမျိုးတွေမရှိခဲ့ဘူးပေါ့နော်တော်လိုင်းတက်ဖွဲ့တွေကအဲ့လိုမဟုတ်ဘူးလိုအပ်တဲ့လက်နက်ခဲယံစမ်းသပ်ထုတ်လုပ်မှုတွေလုပ်တယ်လိုအပ်တဲ့ drone တွေဝယ်တယ်လိုအပ်တဲ့ဟိုဟာတွေပေါ့နော်ဟိုကြီးစံတွေအဲ့လိုမျိုးအကုန်လုံးရဲဘော်တွေရဲ့ welfare uniform လိုတာအစားကြီးကားလိုတာအစားဒီအောက်ထုတ်လို့တာအစားဒီလိုမျိုးတွေလိုက်ပြီးတော့ဖြည့်တင်းနေရဆိုတာလည်းသိရတယ်ပေါ့နော်အဲ့တော့ဟိုအဂရီလိုက်စားတာချင်းတော့တူတယ်ဒါပေမဲ့ဟိုဟိုဝါချင်းမတူဘူးရည်ရွယ်ချက်ချင်းမတူဘူးပေါ့နော်အဲ့ဒါလေးပြောချင်တာပေါ့ဟုတ်ဟုတ်ဒါကတော့ဒါဒီခုနပြောတဲ့ဟာတာတပုတ်ပေါ့လေနော်ဒါကြောင့်ဖတ်ရတဲ့ဟာနဲ့ဒါခုနလိုအဲသုံးပြုနေတဲ့ဟာချင်းကွာခြားတာရယ်ပြီးတော့ကျပြည်သူအနေနဲ့သတိထားရမယ့်ချို့စိတ်ပူစရာလေးတွေရယ်ပတ်သက်ပြီးတော့ပြောသွားတာပေါ့အခုနောက်တစ်ခုကကြာပေါ့ကွာဒါဒီခရိုနီတွေနဲ့ပတ်သက်လို့ပြောချင်တာခရိုနီနဲ့ပတ်သက်လို့အခုဆိုရင်ကျွန်တော်တည်တော့ပေါ့နော်ကျွန်တော်တည်ရင်တစ်ခုရတဲ့ဟာသူကဘာလဲဆိုပြင်ဦးလင်ကျွန်တော်တိုင်းသားကြေးရွာရဲ့ပြင်ကန်တော်ကြီးရဲ့အဲ့မှာရှိတဲ့ဝန်ထမ်းတချို့ကိုဒါ
คนลาบายชิลาบายกูลาบายเนี่ยประเทศเราล่าจ่าดิไม่เอาล่าจ่าดิมาเปรี้ยวสุดยอดที่อ่ะเลยพี่ว่าจะรอแต่เนี่ยนั่นเส้นนี่บ่เนาะข้าราชการเนี่ยนั่นเส้นนี่ไอ้เดี๋ยวมาชี้ยาชี้ยังก้าวไอ้ตัวป่าวเงี้ยมาชี้เลยสีวายลงงานชิ้นนี่ไอ้ลงงานชิ้นนี่ตัวที่สูงแต่ยังยาสติเดียตัวสูบยอดตัวเอามาเลยทีตัวเซจงแต่ติงสูบยอดสุดเดียนเชิงเจ้าบิดลายยาวเนี่ยบ่เนาะအဲ့လိုပုံစံမျိုးကြီးလေအတွေ့ရတယ်ပေါ့နော်အပြောကြတော့ဒီခရိုရီနေတဲ့ပတ်သက်လို့ပြောချင်တာသူကဘာလဲဆိုတော့ခုနကလိုတိုင်းသားကြေးရွာဆိုရင်ဟိုဒါဟိုပါပိုင်တာဗာလေထူပိုင်ဥပ္ပိဇာဥပ္ပိဇာပိုင်ပေါ့နော်အဲ့တော့ကျတော့သူ့အနေနဲ့ကြည့်မယ်ဆိုရင်လည်းသူ့ရဲ့တချို့ပိုင်ဆိုင်မှုတွေကိုထုတ်ပြီးတော့လေလံတင်ရောင်းချနေတာမျိုးတွေဆိုတာကိုလည်းသိရတယ်ပေါ့နော်အဲ့တော့ဘာကြောင့်လို့ဒီလိုရောင်းချနေလဲဆိုတော့ခုနကကျွန်တော်စကားဝိုင်းမဆိုင်မှာပြောတာရှိရပေါ့နော်ဒီကောင်ကမွေမွေချစ်ချင်မြင်နေတယ်အဲလစ်တော့မယ်အဲအဲ့လိုပုံစံမျိုးကအဲဥစ္စာနဲ့ပတ်သက်လို့ပြောစီတီစာဆိုလို့ရှိရင်ဒါပြောရမယ်ဆိုရင် तू က DSC 29ဟုတ် DSC 29ကနေထွက်ခဲ့တာပေါ့နော် DSC 29ကနေထွက်ခဲ့တဲ့အခါကျတော့ဒီရဲဝင်းလို့ပါလို့ဆိုလို့ရှိရင် DSC 30 30လား31လားရဲဝင်းကအဲ့တော့သူတို့တဲ့တောင်စီနီယာကြသေးတယ်ပေါ့နော် तू ဒီစစ်တပ်မှာဆိုလို့ရှိရင် तू တဲ့ဒီတီစာတဲ့ကြီးတာဆိုလို့ဟိုရာထူး30ပဲ30ပဲရှိရပေါ့နော်ဒီဟိုရဲ့ main online ရဲ့စိုးဝင်းရဲ့မောင်မောင်ကြီးရဲ့မမကြီးတို့များထူးမှုတို့ပေါ့နော်တို့ DSC 25တွေပေါ့အပြင်ညိုစောတို့ပေါ့ညိုစောဆိုတော့ DSC 30 23ပေါ့နော်23ဒီလိုလူတွေပဲရှိရတယ်အဲ့တော့တို့ကအဓိကဟိုတန်းရွှေလက်ထက်တွေကတို့ကစစ်တပ်ရဲ့အဓိကတောက်တန်ကြီးတွေပဲဟုတ်နော်ထူးတို့အဲ့ဒီပြီးရင်ဟိုကမ္ဘောဒါဘန်ကဆရာကျောင်းအောင်ကိုဝင်းတို့ညာအကောင်လည်းခု KB ပြိတ်တာနော်အောင်ကိုဝင်းတို့ဆိုလို့ရှိရင်ဒါ KB တွေကိုလိုက်ပြီးတော့မှဒါပြည်တွင်းမှာရှိတဲ့ KB တွေတောင်မှပဲသူကပြည်ပကိုဒီထိုင်းကိုလွှဲတာတို့ဘယ်ကိုလွှဲတာတို့အဲ့လိုမျိုးတွေသူကလွှဲတာတွေ့လို့ရှိရင်ပြီးလို့ရှိရင်ဒီတော်လိုင်းတပ်ဖွဲ့တွေရဲ့နာမည်အမှန်နဲ့ဖွင့်ထားတဲ့ KB တွေဆိုလို့ရှိရင်သူကပိတ်လိုက်တာပိတ်ပြီးတော့မှအဲ့ဒီ KB တွေငွေတွေအကုန်လုံးသူတို့ယူလိုက်တာယူလိုက်တာအဲ့ဒီဒီဟာလဲသူဒါပြည်သူပေါ်မှာတော်တော်ကြီးကိုတော်လိုင်းကြီးကိုရှစ်ဆက်ပြီးတော့သွားလို့မရအောင်လို့ဒါတစ်ဖက်တလန်းလှုပ်ပေးနေတစ်ဖက်တလန်းနေလှုပ်ပေးနေတဲ့အထက်မှာပါတာပေါ့နော်အဲ့တော့ဒီတေစားတို့အောင်ကိုဝင်းတို့ဆိုတာကညီလေးကဒီမင်းအောင်လိုင်းတို့စိုးဝင်းတို့ခီးစဉ်ဆိုလို့ရှိရင်သူကဘယ်လိုသွားမလဲတောင်ကြီးသွားမလားတောင်ကြီးသွားမယ်ရှင်တောင်ကြီးမှာဆိုလို့ရှိရင်တဲမဲ့အဲတဲမဲ့နေရပြီးရင်ဘယ်ခေါင်းကွင်းရှိတယ်အဲညနေဟိုမင်းအောင်လိုင်းခေါင်းရိုက်မယ်ဆိုလို့ရှိရင် तू อ่ะအဲ့ဒီခေါင်းကွင်းကို तू อ่ะဖုံးဆက်ပြီးလှမ်းပြောထားပြီးသားအဲစားစိတ်တောက်စိတ်ကွင်းစိတ်ကယ်ဒီစိတ်အကုန်လုံးရိုက်တဲ့များလူအကုန်လုံးငါကြားခံမယ်ဆိုပြီးတော့မှတကယ်ဟိုစစ်တက်ကိုဘက်ကပ်လုပ်ပြီးတော့မှဟိုမြန်မာနိုင်ငံထဲမှာစီးပွားရေးကိုချဲလဲခြင်းတိုင်းချဲလဲနေတဲ့လူတွေပေါ့နော်ပြီးရင်ခုဒါဗျူဟာမှုနဲ့အထက်ဆိုလို့ရှိရင် तू อ่ะ G1 နဲ့အထက်ပေါ့ဒီ one နဲ့ထဲဆိုလို့ရှိရင်ကိုရာဖုန်းနေကိုရာဖုန်းဆိုလို့ရှိရင် तू ဟိုဟာရတယ်ဟို free call ရတယ်အပြင် call ကြီးအကုန်လုံးကြိုက်တဲ့ဖုန်းကိုခေါ်လို့ရတယ်ပေါ့နော်ခေါ်အဲ့လာစဉ်ဒီမြန်မာဆက်သွယ်ဒီဟိုဟာရဲ့ဟိုဘေးတွေကိုအကုန်လုံးကိုသူဆောင်ပေးရသူတို့ကအဲ့အောင်ကုန်ဝင်းတို့တေစားတို့ကဝိုင်းပြီးတော့မှ तू ကတနိုင်ငံလုံးရဲ့စစ်ဘိုးတွေပြောသမျှဘေးကိုဩ तू ကဆောင်ပေးတာပေါ့နော်အဲ့ဒီလောက်ထိအောင်တော့စစ်တပ်ကိုဘက်ကပ်လုပ်ပြီးတော့မှတကယ်ဟိုဟာဖြစ်နေလူတွေကစစ်တပ်အကြောင်းသိတယ်စစ်တပ်အကြောင်းသိတဲ့လူတွေကဒီနေ့ဒီချိန်မှာပိုင်ဆိုင်မှုတွေကိုလေလံတင်းနေပြီတန်းတန်းတန်းအကွက်တွေပြောင်းနေပြီပေါ့နော်ပြေးတော့မယ်ပြေးဖို့လည်းသူတို့ခြေလှမ်းပြင်နေပြီလို့ပြောလို့ရတာပေါ့နော်အဲ့တော့စစ်တပ်ကတကယ်ဟိုစစ်တပ်ဟိုမင်းအောင်နိုင်ကိုယ်တိုင်ကလည်းထွက်ပြီးတော့ဝန်ခံလိုက်ပြီလေဒါ PDF တွေဟောတော့မှာလက်နက်ကင်လမ်းတွေဆွန့်လွတ်ပြီးတော့မှာဇဝဲဝိုင်းမတက်ခဲ့ဖို့ဆိုပြီးတော့ခေါ်တဲ့ချိန်မှာမင်းအောင်နိုင်တို့လူမျိုးတော်ဒီလိုလောက်ရပြီဆိုလို့ရှိရင်ငါတို့ကဘာကောင်းမလို့လဲဘာသာနဲ့ထုထားလဲဆိုတော့အခြေအနေမျိုးကိုသူတို့မြင်နေပြီပေါ့နော်အဲ့လိုအဆင့်ကိုရောက်နေပြီပေါ့ဟုတ်တယ်ဟုတ်နော်ဒါကတော့ဒါကျွန်တော်တို့အတက်ဆရာအကြောင်းအရာဖြစ်ပါတယ်အဲ့တော့ဒါကျွန်တော်ဒီတစ်ပတ်ပြောခဲ့တဲ့ဒီနေ့ပြောခဲ့တဲ့အကြောင်းအရာတွေဆိုရင်လည်းကျွန်တော်တော်လိုင်းအတွက်အင်တန်အားရှိစရာတွေဖြစ်ပါတယ်အဲ့တော့နောက်ထပ်နေ့စဉ်ရှိနေတာပေါ့နေ့စဉ်ရှိနေတယ်ဘယ်လိုလုပ်အောင်လဲမသိဘူးပေါ့နော်ကျွန်တော်လည်းနေ့စဉ်ပြောနိုင်ဖို့အတွက်ကြိုးစားပါတယ်ဒါမဲ့လည်းတရက်တလေပြက်ကွက်တာမျိုးရှိတယ်ဆိုလည်းနားလည်ပြကြပါပေါ့နော်ဒါသတင်းကောင်းတွေကတော့နေ့စဉ်နဲ့မျှရှိနေမှာဖြစ်လို့အမြဲတမ်းစောင့်မျှော်ပြီးအားပေးကြပါအောင်ဗျအားလုံးပဲကျေးဇူးတင်ပါတယ်